完成的也不得名阿龙妹明老爸姓都没你这么一次性让你变得就是来吧这里嘛就不要比多没一张样的感受 Chlorophyll 是巴黎是一张样的 Chlorophyll 也这么一一组技术里的就不要比成了为皮吧这里是新的没想起嘛这么一完成的就 Subscribe 都比给保险阿弟的那一地阿龙来比那个看到你就你比很好了ငငယ်ကသိပ္ပံဘာသာရပ်ထဲမှာသင်ရတဲ့အပင်တွေရဲ့အကြောင်းမှာ chlorophyll ဆိုတာပါပါတယ်။သူကအပင်တွေရှင်သန်မှုကြီးထွားဖို့နဲ့မျိုးပွားဖို့အတွက်မရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်လို့လေထုထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုစုပ်ယူပြီးအောက်ဆီဂျင်ကိုပြန်လည်ထုတ်ပေးတဲ့နေရာမှာတာဝန်ယူထားတဲ့အရာပဲဖြစ်ပါတယ်။ chlorophyll ဟာအပင်တွေအတွက်မရှိမဖြစ်လိုအပ်ရုံသာမကဘဲနဲ့တံတားဝါတွေအတွက်လည်းမရှိမဖြစ်လိုအပ်ပါတယ်။နေ့စဉ်စားသုံးတဲ့ဆိုင်းရောင်ဟင်းသီးဟင်းရွက်အသီးနှံတွေထဲမှာ chlorophyll ပါဝင်ပါတယ်။နေ့စဉ်ရှုရှိုက်နေတဲ့အောက်ဆီဂျင်လေးတွေဟာလည်းကလိုရိုဖီးကနေထုတ်ယူထားတာဖြစ်ပါတယ်။ကလိုရိုဖီးကိုဘာလို့တောက်တင်တာလဲ။ကလိုရိုဖီးဟာခန္ဓာကိုယ်ရဲ့နေ့စဉ်ဝင်လာတဲ့အဆိပ်အတောက်တွေကိုဖယ်ရှားပေးပါတယ်။သွေးထဲဝင်ရောက်လာတဲ့ကလိုရိုဖီးတွေဟာသွေးနေဦးအဖြစ်ပြောင်းသွားပြီးကိုယ်ခန္ဓာအာဆနစ်ကိုမြင့်တင်ပေးပါတယ်။သွေးရင်းအောက်ဆီဂျင်ပမာဏကိုဖြည့်ပေးပြီးတော့ဒဏ်ရာတွေကိုလည်းအမြန်သက်တာစေတဲ့အကျိုးအာဏိသင်ရှိပါတယ်။ကန်ဆာရောဂါကာကွယ်ဖို့နဲ့ကုသဖို့နေရာမှာကလိုရိုဖီးကိုအသုံးပြုတယ်လို့သိရပါတယ်။ကလိုရိုဖီးကိုဘယ်သူတွေတောက်သုံးတင်လဲ။ဟင်းသီးဟင်းရွက်အစားနည်းတဲ့သူတွေကတာမန်လူတွေထပ်ပို့ပြီးတော့ကလိုရိုဖီးတောက်သုံးဖို့လိုအပ်ပါတယ်။နေ့စဉ်စားတောက်တဲ့အစားအစာတွေထဲမှာခန္ဓာကိုယ်အတွက်အဆိပ်အတောက်ဖြစ်စေတဲ့အရာတွေထက်ကလိုရိုဖီးပါဝင်တဲ့ဟင်းသီးဟင်းရွက်စားသုံးမှုကပိုနည်းနေကြပါတယ်။ဒါကြောင့်တာမန်ဟင်းသီးဟင်းရွက်တစ်ခုတည်းစားရုံနဲ့ကလိုရိုဖီးမလုံလောက်သေးပါဘူး။အပြင်မှဖြည့်စွက်ကလိုရိုဖီးတွေကိုလည်းထပ်မံတောက်သုံးဖို့လိုအပ်ပါတယ်။ဒါကြောင့်ကလိုရိုဖီးတောက်ဖို့လူတိုင်းလိုအပ်ပါတယ်။ကလိုရိုဖီးတောက်သုံးခြင်းအဖြစ်ကန်ဆာရောဂါကိုကာကွယ်ပေးပါတယ်။အသားရည်ကြည်လင်ဝင်ပလာစေပါတယ်။ဝက်ချံထွက်ခြင်း၊ဆပင်ကျွတ်ခြင်းကိုတတ်တာစေပါတယ်။ခန္ဓာကိုယ်မှာထွက်တဲ့အနတ်သက်ဆိုးတွေကိုတတ်တာစေပါတယ်။ခန္ဓာကိုယ်အတွင်းပြင်အနာတရတွေအမြန်ကျက်လွယ်စေပြီးတော့ခန္ဓာကိုယ်နာကျင်ရောယမှုကိုတတ်တာစေပါတယ်။အုန်းနောက်နဲ့အာရုံကျောစနစ်တိုးတက်စေပြီးစိတ်ဖြစ်စီမှုကိုရောကျစေပါတယ်။ဆီးလိအရတောက်သုံးခြင်းရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုကာကွယ်ပေးပြီးတော့အရနာကျမှုဝေဒနာကိုတတ်တာစေပါတယ်။အမျိုးသမီးတွေလအစဉ်တမတာပြဿနာကိုတတ်တာစေပါတယ်။အစာအိမ်နာတာ၊ရှောင်းတာ၊ခေါင်းတချမ်းကိုက်တာ၊အလက်ဂျစ်ဖြစ်တာ၊သွေးကြောထုံတာ၊အသီးရောင်ခြင်း၊လေကြောင်းနာခြင်းများကိုလည်းတတ်တာစေပါတယ်။စီးချိုသမားနဲ့သွေးထိုးသမားတွေအတွက်အထူးသင့်တော်ပါတယ်။ဒါပေမဲ့တကုတ်သတိထားရမှာတော့ကိုဝင်ဆောင်မိခင်တွေကလိုရိုဖီးတောက်သုံးတင်တယ်ဆိုပြီးတော့ပြောထားတာမျိုးတော့မရှိပါဘူး။ဒီတော့ဆရာဝန်နဲ့တိုင်ပေပြီးမှအေးချာတောက်သုံးတင်ပါတယ်။ဒါကတော့ကလိုရိုဖီးဆိုတာဘာလဲဆိုတဲ့အကြောင်းလေးနဲ့သူ့ရဲ့ကျန်းမာရေးအကျိုးကျေးဇူးလေးတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘူတုတာလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ One Channel ပရိသတ်များအားလုံးပဲယောဂဗျာတွေကင်ဝေးပြီးတော့တာယာဗီရှင်နဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေ။